Courageous, manly, strong. ကျွန်တော်ကိုအနီးကတရီပေးတယ်။နောက်နောက်ပြန်လာတဲ့သားကိုကြည့်တဲ့အကြည့်တနာဂရုဏာနဲ့သားမကြောက်နဲ့။ယင်းနှစ်သွားတဲ့တန်ပေထရူးကိုသခင်ဖျားရေပေါ်ကနေကြည့်တဲ့အကြည့်ပေထရူးယုံကြည်ခြင်းအားနည်းလိုက်လား။ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာလည်းကျွန်တော်တို့ကြည့်တဲ့အရာတွေတန်လူတိုင်းကိုလည်းကျွန်တော်တို့ကြည့်ကြပါရယ်။အထင်တွေကခံစားချက်ချင်းမတူကြဘူး။တချို့ကတော့ကြည်ပြူတဲ့အကြည့်နဲ့
ကျွန်တော်တို့ကိုနားလည်မှုများစွာနဲ့စိတ်ရှိသီးခံပြီးခွင့်လွတ်ခြင်းတွေနဲ့အတူတူအဖို့ပြုတ်ပေးနေတဲ့ကုညီပေးခြင်းနဲ့အကြည့်မျိုးပါတာမင်းအတွက်ငါပါလုပ်ပေးရမလဲသမီးမင်းအတွက်ငါပါလုပ်ပေးရမလဲအဲ့တော့ဒီနေ့ခေါ်တော်မူခြင်းတိုင်းလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့အဲ့အကြည့်အောက်မှာတတိရှိရှိနဲ့ကိုကိုကိုထားနိုင်ဖို့ပဲလိုတယ်ဖခင်ကို ခေါ်အားပေးတဲ့အကြည့်မျိုးနဲ့ကြည်နေပါလားတနာကျင်နာခြင်းကရုဏာမျက်လုံးတစ်စုံနဲ့ငါ့ကိုကြည်နေတယ်ဆိုတာကိုကျွန်တော်ခံစားတတ်ဖို့ပဲလိုတယ်ယဟန်နေတိလာရှင်နေသူတော်စင်နေခေါ်တော်မူခြင်းခံရတဲ့ပုဂ္ဂိုလ်တိုင်းဟာလေဖခင်အကြည့်နဲ့စားခဲ့တာပါဆာမြဲခေါ်တဲ့ဖခင်ကဆာမြဲဘယ်သူလဲဆိုတာကိုမြင်တယ် ဒါဝိတ်ကိုခေါ်တဲ့ဖခင်ကဒါဝိတ်ဘယ်လိုနှလုံးသားမျိုးရှိလဲဆိုတာကိုသိနေတဲ့ဖခင်ကျွန်တော်တွေရဲ့အားလုံးရဲ့စိတ်နှလုံးသားကိုထိုးထွင်းဖောက်မြင်နိုင်တဲ့ဖခင်ကျွန်တော်ရဲ့အားသာချက်အားနည်းချက်တွေကိုသိပြီးတဲ့နောက်မြင်နေပြီးတဲ့နောက်မှာခေါ်တဲ့ဖခင်ပါဘာအတွက်လဲသူအသုံးပြုဖို့အတွက်ပါပဲအဲ့တော့ကျွန်တော်တို့ကဟမ်ကျွန်တော်က 50 ပါမှာစင်ကြီးပေးစရာမလိုပါဘူးကိုရောရှင်သိပါတယ်သို့တော်လဲအဲဒီတောသားတွေတငါတွေကိုဖျားရှင်ကညှောက်စားပြီးတဲ့နောက်ချီးမြှင့်ဖို့အတွက်ခေါ်ရဲသူ့နောက်ကိုလိုက်ခဲ့ပါ Come follow me ကျွန်တော်နေစဉ်လောက်ရမယ်အလောက်ကဖျားရဲ့အကြည့်ကိုခံစားပြီးတဲ့နောက်သူ့နောက်ကိုတက်ချက်မကွာ ไล่နေဖို့ပါသူ့နောက်ไล่တယ်ဆိုတဲ့အတိတ်ပဲကကြံတဲ့အရာတွေအကုန်လုံးကိုကျွန်တော်တို့ဖျားလောက်ဦးစားမပေးဖို့ပါပဲကိုရောရှင်နောက်ကိုไล่ဖို့အတွက်ညီကိုနှစ်ပါးအရာအားလုံးကိုစွန့်ခဲ့တယ်မိမိတို့ရဲ့တက်ကြွန်းတဲ့အသီးတရားတွေပညာတွေအလောက်ကိုင်းတွေမိဘဆွေမျိုးသားချင်းနေအိမ်အားလုံးကို ส่งเกบาเรอะราดีนอกไล่เดဆိုတဲ့အတိတ်ပဲဒါကြောင့်ကျွန်တော်တို့အိမ်တော်ပဲခေါ်တော်မူခြင်းလဲပါပါတယ်ဖခင်နောက်ကိုလိုက်တဲ့ခါမှာအရာအားလုံးကိုစွန့်ရတယ်ဆိုတဲ့အတိတ်ပဲကကိုရောရဲ့တန်ရောစင်နေနွယ်နေတဲ့ဒီမိသားစုဘဝကိုဘယ်လိုလုပ်စွန့်ရပါလဲမိသားစုကိုပြစ်ထားဖို့ပြောတာမဟုတ်ပါဘူးမိသားစုထဲမှာပါဖခင်ကိုဘ ဖျားပေးတဲ့ဂျေဇုတော်တွေနဲ့လူသားချင်းချင်းညီကိုမောင်တော်မမိသားစုဝင်ချင်းချင်းကိုပြန်လဲပြီးတော့မျှဝေဖို့ဖြစ်ပါတယ်။နောက်တစ်ကြောင်ဒီကျမ်းစာမှာမပါပေမဲ့ရှင်မကုကျမ်းမှာအန်ဒရူးအရင်ဆုံးဖျားရှင်ကိုတွေ့ခဲ့တာပါ။ယောဟန်ဘက်တစ္စတာရဲ့တပည့်အရင်သခင်ဖျားကြွလာတော့မြင်တဲ့အခါမှာယောဟန်ကညွန်ပြပြီးတော့ဖျားရဲ့သိုးငယ်တော်ကိုကြည့်တော် ဒီနေ့ဖျားရှင်ကကျွန်တော်တို့ကိုကြည့်သလိုကျွန်တော်တို့ကလည်းဖျားကိုပြန်ကြည့်တတ်ဖို့လိုပါတယ်ဂေးစ်မျူချွယ်ဂေးစ်ဒီနေ့အန်ဒရူးမျက်လုံးတစ်စုံကဖျားကိုရှာနေတဲ့မျက်လုံးဖျားကိုကြည့်တဲ့မျက်လုံးဖျားကိုမြင်တတ်တဲ့မျက်လုံးအဲဒီခါကျတော့ဘာဖြစ်လဲကိုရောရှင်နောက်ကိုထက်ချက်မကွာသူလိုက်တယ်လိုက်ရုံနဲ့မကဘူးအိမ်ပြန်ပြီးတဲ့နောက်သူ့ကို ပြတဲ့ကိုပြထူးရေဝေဖောင်းသမဆိုင်ယာဂက်တင်းရှင်ကိုငါတို့တွေ့ပြီလာတော့ကြည့်အောင်ဒီကနေ့ကျွန်တော်တို့စေယံဒရုကိုအတူယူအောင်ဖယားကိုအကြည့်ခံဖို့လိုအပ်သလိုကျွန်တော်တို့တွေကလည်းဖယားကိုကြည့်ဖို့လိုတယ်ဖယားကိုတွေ့သွားပြီးခါမှာပုဂ္ဂလိကဆန်ဆန် ကိုယ်အတွက်ပဲမဟုတ်ဘဲနဲ့ညီကိုမောင်နှမတွေကိုပြန်ပြီးခေါ်ဆောင်ဖို့ပါဖယားစီကိုပို့ဆောင်ပေးဖို့ပါဒါကြောင့်ရှင်ယောဟန်ကျမ်းမှာလဲပေါင်မုတ်တွေကိုပွားများအောင်လုပ်တဲ့အခါမှာဒီအန်ဒရူးပဲကိုရောတပည့်တော်တို့အထက်ထဲမှာလူငယ်လေးတယောက်ရှိတယ်ငါးနှစ်ကောင်နဲ့မုတ်ငါလုံးအေးယူလာခဲ့ဒီနေ့အန်ဒရူးလူအုပ်ကြီးကြားထဲမှာလဲ ဘသူကဘသူလဲဆိုတာကိုကြည့်တတ်တဲ့မျက်လုံးတစ်စုံသူ့စီမှာရှိတယ်။အားလုံးအတွက်အကျိုးပြုနိုင်မယ့်အရာတွေ
Bari looping le, Balo Yamalesore. A jubilo zine, cheated de, Pogu pite. Dinichetonico mama bono. Janoya Tavana, Shinny Jenha, Ewingly Diarago, Hodja de Campo, Manny. Dodo, the Campiago, Machibu, the Campiago, Mashavu, the Campiae, a chigo le, Macan, you depuzo ye, Janoya Tavana, Puni Jenha. ได้ภิรคีตรมามาหุบตะยอยยะแฮมินจีก็ลุงเหรอเอาอาไปเลยกุขอรอมุจินตีบ่กุขอรอมุจินอตันชันตันနိုင်บ่ลูกจีတွေလည်းမိမိတို့ရရှိထားတဲ့ခေါ်ရမုจินအတိုင်းအဆုံးတိုင်အောင်တီးကြီးနိုင်ဖို့အတွက်ဘာလုပ်ခိုင်းလဲဖျားရဲ့အကြည့်ကိုလာခံယူပါခေါ်ရမြတ်အရှိကိုသွားပါတပ်နဲ့ကဲအရှိမှာငြိမ်ငြိမ်လေးနဲ့ခေါ်ရမြတ်ကိုဖူးမြော်ပါကြည်ပါ ตาเวลุบบ่าบ่ามาบ่สุตองต่ายนี่บ่าบ่ามาบ่ผัดหน่ายเลยนี่บ่าบ่าโนวีนามาบ่สุได้เลยย่ะเลยตี้เยอิจิตะซงโหจารย์ไปชาเลยจี้ไปแล้วตู้อิจิโหคันอยู่บ่าจารย์เยอตวินใส่ณะลงตาเรยอะฟันโหจ้ายะบ่าเลยเมพะยาจารย์โหบ่าเปียวนี่เลยสรแล้วเมสเสจโหเต๋ๆกวยๆจ้ายะบ่าเลยเมพี่ Saint Andrew, the courageous, strong. Then Mark hands to get swaying a pine. Piazawani, Guramia Puzawani, then Twelade, a great jungle. General Duke, Jum Baleme. Ari a great jone, Ari con arine, Kuya Midazu, Kuya Winje Machine, General Yamabi, Dying to Pita. ก็ลงโกพญาရှင်ท่านโกขอส่งโบด้วยဖြစ်ပါတယ်ဒါဒီဒီကနေ့ဘွဲတော်ကျင့်ပါရတဲ့အနှစ်သာရဖြစ်သလိုကျွန်တော်နေ့စဉ်ခရိယံတရားဝင်နေမိမိခံယူထားတဲ့ခေါ်တော်မူခြင်းကိုရှင်သန်ရအတိတ်ပဲဖြစ်ဖြစ်နဲ့ရှင်သန်တဲ့လူသားဖြစ်လာပါလိမ့်မယ်ဂျာနာသူအားလုံးကိုဖျားရှင်ကောင်းကြီးပေးပါစေ